ခုနှစ်သားသမီးတွေအားလုံးလူဝင်ဆန္ဒတွေပြည့်ကြပါစေလို့နော်ဒီစီစဉ်ကနေပြီးတော့တင်ဆက်ထုတ်လွှင့်ပေးတဲ့ရေရီယာတွေကိုဆောင်ရွက်စီစဉ်ကြခြင်းအပြင်လည်းအကျိုးထူးတွေရှိကြပါစေလို့လည်းဆုတောင်းမေတ္တာပို့တာပါတယ်နော်အိမ်တန့်ဖို့အဲမြေတန့်ဖို့အကြောင်းလေးပြောပြပေးပါနော်ကျွန်တော်ပြည်သက်တော်တော်များများမှာတချို့ကချမ်းမြေတွေမြေတွေမတန့်လို့ သူမြေတန့်ဘုလို့တွဲဆိုပြီးတော့အခုညီတောင်းခံတာတွေရှိတယ်မြေတန့်နီးတွေကလည်းဆရာကောင်းသမားကောင်းတွေစီမှာယူခဲ့တဲ့နီးပရိယံများစွာရှိပါတယ်အဲ့ဒီကနေပြီးတော့ကိုယ်တိုင်လှုပ်လို့ရတဲ့အလွယ်ကူဆုံးနီးလေးကိုကျွန်တော်ဒီနေ့ညမြေတန့်မင်္ဂလာအစီရင်အတွက်လမ်းညွှန်ပေးလိုက်မှာဖြစ်ပါတယ်เนาะမြေတန့်မင်္ဂလာအစီရင်အတွက်လမ်းညွှန်ပေးလိုက်မှာဖြစ်ပါတယ်အဲ့တော့ပဲတချို့ကလည်းအိမ်မှာအ
ไอ้นั่นไปบ้าลูกเจ้าจ่าสีเดียบ่เนาะไอ้นั่นไปบ้าลูกเจ้าจ่าสีเดียเอ้ยนี่ปุ่นยังบอกมีอะไรสีบ้าเลยแต่จู่ๆเสียเราต้องมาเราเรียกเป็นมีเราไปยังกมวารีเจ้าจ่าพัจจาระนอร์ค่ะเอ้ยงูไปยังยืนปัจจัยพิจารณาชาลกายพิจารณาสัตยาเป็นสีเดียบ่เนาะจนเอาไอ้ที่อะไรอากงซงไอ้นั่นมีอะไรอาศัยยังจังเลยกูคนในนั้นรู้ยังไงนี่เลยแล้วกูรู้ยังไงนี่เลยแล้วสั่งเจ้าพิจารณามาพิจารณา ลูดาได้ลูดาได้ลูดาได้ฮะมีกี่สักเชียงกี่สักเอ็งกี่สักสังกี่สักเศร้ากี่สักสุดาแต่มีอยู่หมดมีอยู่ในปัจจุบันนี้อะไรพี่เด้อะไรจะมาลูกจะรู้ว่าดีสิ่งนี้รู้ที่ได้ชะจานเชียงนั้นจะเป็นแหล่งอยู่ไปเลยมาพี่บ้านเนาะนับไปดีกว่าหรอมีอะไรมีกว่าดีกว่ากูไว้ไล่บีทำอะไรมีกว่าดีกว่ากูกูว่าไปใช้หน้าบีไอ้มีกว่ามา ตุ้มยามเนี่ยมาเก้าหน้าดีมีอุทาหรณ์ละเหอเอ็นี่สมาร์เอ็นี่สิ่งนี้มีอุทาหรณ์ละเหอมาเก้าหน้าที่ยังมีเรื่องมีอุทาหรณ์ละเหอสาดีอาเปียนสาดีอาเปียนสวยสวะมาดีมั้งช้ากูมีจีกูบ้างมาตอนนี้อาชีพเนี่ยสวยเองจะน้องกูพี่อาเปียนมีดันสิ่งนี้กูสั่งไลน์จีอาเปียนเดี๋ยวจะบอกอาจูอานุบอมีดันตัวจริงกูขันทั้งวันยาวเลยไหมเนาะไอ้ลูกเว้ยแต่ช่วยเอ็นี่มา ไอ้มันได้รู้เสียรู้ดีไหมไอ้ยูอามันรู้ก็มาเป็นพ่อมันรู้แต่ช่วยตัวได้แค่หนึ่งอะไรเดียวงาบีก็มาไอ้ได้แค่มันได้เราไม่ดีอู้ไอ้ยูรู้เรื่องมาเป็นรู้พี่เดียมันไอ้มาเป็นรู้ดีแล้วสาดียาพี่กิจสามยาตัวนั้นรู้ด้วยสิ่งก็มันได้จะมูลถึงอะไรสิเดมาตรงไหนหรอมีมันได้นารู้ได้แค่มันได้นารู้สุดอะไรสิ่งสวยจังพี่เดียกิจสามอะไรสิเดแต่ก็เลยสิจาร์อะไรสิมาบ้านอ๋อตัวต่อมีตัวเป็นสุดที่กามูที่เนี้ยยี่ห้อเลสเซอร์นี่เนี่
ြောပြပေးမယ်ထို့သူအိမ်မတန်းဘူးတိုက်ခန်းမတန်းဘူးဆံမတန်းဆိုင်မတန်းဘူးလို့နေရာထိုင်ခင်းမတန်းဘူးလို့ထင်ရင်ကိုကိုယ်တိုင်လုပ်လို့ရတဲ့အစီရင်လေးကိုဆောင်ရွက်ဖို့လို့အတွက်လမ်းညွှန်ပေးလိုက်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်မိတ်ဆွေများဒီအစီအစဉ်လေးကိုစောင့်မျှော်ကြည့်ရှုရတဲ့အတွက်အကျိုးရှိပါလိမ့်မယ်လို့ကျွန်တော်အနေနဲ့ယုံကြည်မျှော်လင့်ပါတယ်လို့နော်အကျိုးတူးရှိကြပါစေလို့လည်းပဲဆန္ဒပြုပါတယ်အထိတ်ထံပြုပါတယ်ပေါ့နော်ဆန္ဒပြုတယ်ဒိဋ္ဌံပြုတယ်အဲ့တော့နံပါတ်1မြေသားမလို့တော့ကတော့အလွန်လွယ်ပါတယ်မြေသားနဲ့နှီးပေါင်းများစွာရှိတဲ့တည်းကအခုပြောပြမယ့်နှီးကကိုယ်တိုင်လွတ်လို့ရတယ်အလွန်လွယ်တဲ့နှီးဖြစ်ပါတယ်လို့ဘယ်လိုလုပ်ရမလဲဆိုတော့လကွယ်နေမှာလကွယ်နေညမှာပေါ့နော်ညာဦးပိုင်းလေးမှာမိမိရဲ့မြေလွတ်နေရာပေါ့တချို့အိမ်တွေမှာဆိုရင်တစ်ခြံလုံးတမန်တလေးနဲ့ခင်းထားတဲ့တနေရာလေးမှာတော့မြေလွတ်ရှိတယ်တချို့အိမ်တွေဆိုရင်တော့လုံးဝမြေလွတ်မြေရိုင်းဖြစ်တယ်ပေါ့နော်ဒါပေမဲ့လူနေတဲ့မြေမှာလုံးတဲ့အစီရင်ပေါ့အဲ့တော့မြေသားမလို့တော့ဆိုရင်လကွယ်နေညမှာသို့မဟုတ်ညနေနေဝင်ရည်ရောမှာမိမိရဲ့မြေလွတ်နေရာမှာအမွေးတိုင်ကိုးတိုင်ထွန်းရတယ်မြေလွတ်နေရာမှာအမွေးတိုင်ကိုးတိုင်ထွန်းရတယ်ထွန်းပြီးတဲ့အခါမှာဘာပြောရလဲဆိုတော့ဥမာပေါ်ကိုကကိုမြေဆိုရင်ကျွန်ုပ်ပိုင်ဆိုင်သောเนาะကျွန်ုပ်ပိုင်ဆိုင်သောဤမြေဖြစ်သည့်အမှတ်21 A ဒုက္ခဝိလန်းဤမြေဤနေရာပေါ့เนาะဤမြေဤနေရာဤမြေဤနေရာစောင့်ကြသောပုဂ္ဂိုလ်တို့ကိုအမွေးနဲ့သာနဲ့ပူဇော်ပါတယ်ဝံဂေဒီလေးတဲ့เนาะခရိယံဖြစ်ပေမဲ့တဲ့ခရိယံမဲ့ဖြစ်ဖြစ်အစ္စလာမ်မဲ့ဖြစ်ဖြစ်ဗုဒ္ဓဘာသာမဲ့ဖြစ်ဖြစ်အားလုံးဟာဖျားဆိုတာကိုကိုးကွယ်ကြပြီးတော့ယဉ်ကျေးကြတဲ့မေတ္တာရှိကြသူတွေအားလုံးဖြစ်ပါတယ်လို့เนาะဒါကြောင့်မလို့မိမိနဲ့ပတ်သက်ဆက်နွယ်ရသောမိတ်ဆွေဆွေမျိုးရဲ့ဘာသာတိုင်းအားလုံးကိုကျွန်တော်ဘက်ကလေးစားပြီးသားယုံကြည်ပြီးသားဖြစ်ပါတယ်ဒါကြောင့်မိသည့်ဘာသာဝင်မဆိုမိသည့်လူမျိုးမဆို
cina dah tu, cina mereka kemeh mida, jodoh mida, liza mida, apa barang ni, no? Asyik mila tu jalan tu, lomban dah barang ni. Ado lagu ni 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 ni, wen jauh cina tu mau ni mau dah cina mah, mimi mewah lo, mewah ni ya, mimi encah mewah tu macam ni, mimi ni ni mah, amui dah kura mewah jiwa sayi tu mido, ini sahaja tu, bego mewah tu, nanda buzo barang ni, ini sahaja tu, nanda barang ni. Tunia, ayo buat mila kaya lusin. Imi dua ni, cina dua dua. Doka yau sejo, jumah si sejo, siwa biar sejo, yoga tu biar sejo. Macam tu, mi, macam tu asyik yang siling. Yaku, dua bulan lagi tu mi ni, bawa dia di pisah. Imi sengaja bawa mi aga. Sengaja kuni ramu bawa sebido. Amu yang itu nak na mi jiu. Jangan tu mohon dia ni, dia jauh tu biar kalau biar lambai ya, dia jauh tu biar lambai. Aduh lambai bilau sih, ayam dia jauh ayam ni ni, lagu ni ni ada ni lupa apa ni, lagu apa dia bilau sih, lazan dia ni, nampak lazan dia ni mana yang bilau sih, ayam dia jauh jauh biar lambai buat je ni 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 aru, cai ni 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 aru, no, lambai lambai am dia ni buat je ni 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 aru mah dua biar. Nyalu, lagu ni nyanyi zaman tu mau nyawu ya mana dua orang mienu, nau ni mana lazan dia ni mana mah ubi ya, air mienu dua ubi ya, asal ni apa macam ni, pada awal ni mienu langkem lah ya. Ado, adik beli mienu ni apa, kau mienu ya, makam muzur ni mienu, makam muzur ni jam ya aku, lagu ni nyama, cina dua, lamp lagi deh, pelop lagi deh, nau ni mana jangan, air ya langkem lah deh, air ini sih ha, mienu dua dua belu dua. Atau banjir juga sih bal, atau banjir juga sih ni. Alun luar ni, tapi alun tiaw bal ni, no? Alun tiaw bal ni, no? Ada yang mie mah benda mungkin ni dulu, takari mie aku duka benda ni ni dulu. Mie yang belum tu, abai benda si mie ni ni dulu. Air mie mah bal lu lu, macam itu musuh ni dulu tu, ceno. Ni bau mie aja, ada di dua lu beran ni, asin mie dua la, ceno mah dah di dah gaya dulu ni deh sih. Ada ceno macam itu mie. Mereka tanya ni pihak siapa, tanya ni pihak siapa, lagu ni, atau niwen jeing domo, lagu ni niwen jeing damo ini, lagu ni nyawu yang lima, mesti orang mungkin kurang cumi ya, ini sahaja dia bukan, nanda buat apa ni, ini mah mungkin si nari, makau nari si, ya ku goblai dah, dublai dah ni, bawa apa sih tu jauh biro, dublai kelablai, no, kalau dublai kelablai biro, ini ya, ini ni, ini thamai, nampi jahin. Aimi o, langkah mana yang mesti kita lakukan? Maka orang ni ni alam bawa bazi, no bawa bazi. Okay, adi lo, mido bersuara kamu, adi ni ni we, ni ni tak mila dah, jauh tu dua hari sih le. Ada kali yang muka ni le mizul le, adi loji ba, adi bawa siwa mampir tu, so le adi loji ba, tu mii ma, insan ni le mampir ni tu le adi loji ba, aimi bawa kena kena, kakek jadi ni le so le adi mii o. Jubiro, langkah lain dia, sih ini dekuk logi bah, mienda ni dasen lain dia bah, ini mah makau ni hari alungu, semua lain dia sudah dapat bawa ke barai, no? Kadang soi, cina mesti mian alung, mienda mu kurang luar le, luar guzong ni lego, kadang sahaja tapi no, kadalung, tangan do mien, ajuji do mien, mumi do mien, tangan do mien bama, ni dah mewah ya bi, jutu nana si jawazi itu, senap ni dah buat apa, no? Kekami. Tercuba, dah kena ni deh. Tercuba, englonya ni deh. Tercuba le, no, kaya, tu lepas ini mah ngan ni deh, boh. Sadi apa? Ayo ni ada kama. Ini betul mu, dah memeh, no, ini betul dah memeh. Ini momiang dan siapa? Belum lama leh, boh, no. Momiang dan siapa? Belum lama leh, belum lama leh, boh, no. Ayo belum lama leh sudah hau, ubi-ubi, no. Jadi ye semua balai dah, engah lo. Ingat dia tu abis ni, jadi bal, no? Amoi yang cumi mah dua mama, kuku mien kemiah, no? Amoi yang cumi mah dua mama, ini tu, ni usang nak bungo, jadi bi amoi yang cuma apa, no? Amoi yang cuma ni dia, bi amiu, makau ni bapa dia jauh bi, tu ni dia bi mah bungo ni, nampi jauh jubi orang langkem ni dia, makau ni bapa dia sudah ni dia, ini dah nabi, ini dah nabi apa, no? Alun luar ni, alun luar bal ni, no? Alun luar ni, ada kalau bal ni sura. Toto mian mian, no kuda yang ini lama. Kuda pada awal ni alam wah, eh ma, mian suam pihak singgu, pihak jangan orang ni buat hal ni, pihak jangan orang ni buat hal ni. Tapi me,
哎，你面刷皮鞋我，皮鞋脏干，皮鞋脏脏，皮鞋干，啥干路上来的，不着来的，说的，骨头皮来的都，这样我们喏，哎，现在都像骨头皮来的，弄下巴的，咱们过去咱们那皮鞋路边上面，我那皮鞋昨天都弄不了，皮鞋干，皮鞋脏脏不喏，路来的都差的，咱们这个咯，过夜哎，单身不蒙面不露这个，皮鞋我脏到呀，路边了。苏张完了，平阳有江路比较苏张完了，平阳有江路他嘞都撇在这，平阳也特别早个撇的，平阳江路他嘞，啊路线哎你呀，看你呀哈，都这把个，嘛讲到龙那比较个呢，闹些路没有，喏没有，哎着今朝路啊，你老的姐，明早平阳是我本来路嘞，江塘路嘞，哎古都路嘞，哎那嘞，我新平阳到六八嘞，哎呀平阳干嘛？伢说皮鞋辛苦，不练也讲脏的，路没比现在强。哎，路现在强皮鞋干嘛？皮鞋我洗的快干没？哎，干路伢嘞衣服比人送米了，哎你再看那个片没？哎呀，哎那种印在里边，那就印的嘛。啊，这些小路路，咱家路路，哎嘛，看到那羊皮路路，啊，人家不路路包伢路，啊，伢说话呗，就那帮忙喏。哎，印在里呢，上月比比哟，新皮穿了。哎，我们刘老板那把的，白泥来说，等你过年的嘛，等你过年的嘛，棉刷皮鞋辛苦，不练着，脏脏着，皮鞋干我，路难没，啊，一年着棉麻着，就来呗，一年嘛，皮肉肉没有几斤的皮鞋脏脏，这咋脏脏的路难洗的，这老是来阳光下的，一年嘛，皮鞋脏脏，这咋皮肉脏脏路难的不，喏，我们不是一天的，我们不练的洗的，哎，你皮肉脏脏的呢，不练的个。平阳有油的这个石膏布啦，是咯？我们买石膏布啊，你罗外平阳点哪一道的？喏，咱们今朝路啊，这个石膏没，平阳是我石库啊没，那么大大有时候没，我家大不罗没，地那有没米的干嘛？东罗家出的大米牛面刷平阳线啊，平阳这个慢慢皮加到这边咯，哎，那我这边都这边咯，路大一干嘛？这里皮都不都，大的米不都罗家？现在面平阳等于弄到木样，本来面过来讲。现在面皮啊，得零多少亩样？一皮啊，江上江上也有了讲，有的是那米种作品，十干六人，皮啊新啊，不老话的皮啊不喏，不老话的皮啊，出价，本来我上家到南邦路的嘞，得得呀，一路过西八寨，啊，阿弟那看没来呀？我看没啊，西家本来没出啥包了喏，本来我上家的，本来上的那个嘞，一路人了，得得呀，西八寨。一平阳江上路段沿路，平阳江上上家到南邦路的来，得得呀七八人。一平阳县啊，本来路段到高木，平阳县啊，平阳江上路段到高木路，上家到南邦路木茶园，都在这帮哪路啊？阿米啊，都阿米啊，古都北围阿有，现在都七八的，大路靠了木吧，是不哟？现在抢。一平阳我本来路段到古都，一平阳个。江南岸路啊，到古都路啊，阿面被挖的，阿面打路打路打路，喏，现在车皮都还没说嘛，哎，面刷皮鞋我到到也得干。本来路南他到，这边到路南个，江南路南那到路南个嘛，皮鞋新啊，到到一件干巴的皮鞋，喏，哎，路皮鞋到到一件干皮鞋干嘛？新皮鞋，喏，一阿瓦达奥顿，一阿明拉的西多江那个，皮鞋江南路南他到这边的个路，一阿明拉皮多江那个。这地明个啦，别种到哎明个啦，皮鞋吧这皮鞋，来看出来这地明个啦，许多来看皮鞋吧这皮鞋不喏。现在皮鞋他们说见到一叶人物，一来看一哎看不偏到阿边，说到念到，没讲到江边的阿龙，把表也把这皮鞋都收藏不了。哎哩，既然呢，说明哎用不偏起来吧。瞧得烂呢都，啊烂的，不烂的也来都。啊！哎妈，伢你骗你嘞！都不离不开的，伢你嘞！都说嘞，哎妈，大妈不喽，谁想那天嘞？都得阿龙，阿里伊嘞不偏来用嘞嘞，先别做话嘞，喏，该讲咪阿着，哥嘛，米乌烟细的时候呢，米个，在哪的钱？哪块那边？米里都比南浦瓦那巴克大嘛了，喏，哪块你上面去吧？哥嘛，哎，俺在看细的，俺你阿里不皮包边？哎，六年来说呢，在老的前，在内蒙的那家人，平阳哦，本来都
เนาะจ้องจ้องเนาะหลุบาเลยสุดแล้วจ้องนี่ชอบพี่รอเอยเยกับไอ้อยู่สุดมีรอปะเพียงมาละมิมิโดด้วยก้าวเมียดอนี่ก้าวเมียดอไตคันก้าวเมียดอแชมเปี้ยนอุยงโกยาชิพี่รอมะก้าวดอเบยุบะมะก้าวดอยันโนก็ลุกขึ้นมีก้าวโจเจ็ดดิอภะพยาโกပြေဆုံးပါစေလိမ့်မယ်เนาะပြေဆုံးပါစေလိမ့်မယ်เนาะကဲအဲ့လိုကောင်းကျိုးချမ်းသာတွေဖြစ်အောင်မြေတန်သောအိမ်တန်သောမင်္ဂလာကိုဆောင်ရွက်ကြပြီးအကျိုးထူးများရှိကြပါစေလို့เนาะကဲတော့ပလင်းတို့ခုနကတော့ကျွန်တော်တို့တရားကျောင်းဆောင်တို့ကเนาะအကောင့်ဇော်ဇော်အကောင့်မေးသလိုတလားတစ်ခါမလဲရဘူးเนาะကျွန်တော်တို့ကအဲ့ရှိမိသားပလင်းလေးကျောင်းဆောင်လေးကိုအဋ္ဌိဌာန်လေးပြုပြီးတော့ကိုလှူတဲ့ကုသိုလ်လေးကိုပလင်းဆောင်တဲ့နတ်တို့เนาะနောက်တစ်ခါပလင်းဆောင်တဲ့နတ်တို့ကြောင်းဆောင်ဆောင်တဲ့နတ်တို့ကိုအဋ္ဌာန်လေးပြုပြီးတော့လှူတဲ့သဘောပဲเนาะကဲဆောင်ရွက်ကြည့်ကြပါဆောင်ရွက်ကြည့်ကြပါဘလောက်ထူးတယ်လဲဘလောက်ကျိုးပေးတယ်လဲဘလို့အခွင့်ကောင်းရှိလဲဆိုတာတွေကိုသိသိသာသာအကျိုးပေးပါလိမ့်မယ်ကျွန်တော်ပြည်မြို့မှာလည်းနေရာပေါင်းများစွာငှားပြီးဝင်ဟောမှုပါတယ်ရောက်တဲ့နေရာတိုင်းမှာမြေတန်းနဲ့အိုင်းနီးနဲ့ပဲအိမ်တန်းနဲ့ရန်ကုန်မြို့မှာအခန်းတွေငှားနေရပါတယ်အဲ့ခန်းတွေကိုလည်းအဲ့လိုနဲ့တန်းနဲ့ဆိုပါတယ်ဘယ်သူမှမနေပါဘူးဘယ်သူမှမငားပါဘူးဆိုတော့အိမ်နေနေဘူးတယ်ဒီနည်းလေးနဲ့ပဲအောင်မြင်ပါတယ်လို့နော်အောင်မြင်ပါတယ်